မြာပြည်သက်ကြီးမင်္ဂလာပါခင်ဗျာပုံမြင်ပါရဲ့ပင်နဲ့တက်ဆက်သူကျွန်တော်ထောင်းလင်းကနေအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလမ်းမလွတ်စေဖို့အတွက် subscribe လဲလုပ်သွားပေးခဲ့ပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြင်လေးကိုစားလိုက်ကြရအောင်ဒီနေ့ပြပြမယ့်ပုံမြင်လေးရဲ့နာမည်ကတော့လက်တွေ့သင်ခန်းစာပုံမြင်တခါတုန်းကပေါ့မြစ်တာရွာလို့ခေါ်တဲ့ရွာကလေးတရွာမှာတထေးကြီးဦးစိတ်ကောင်းဆိုတာရှိပါတယ်။တထေးကြီးဦးစိတ်ကောင်းဟာစိတ်ထားကောင်းမြတ်ပြီးတော့ကြီးသူကိုရိုသေရွယ်သူကိုလေးစားငယ်သူကိုတနာဆိုတဲ့စကားသုံးရပ်နဲ့အညီကြင့်ကြံနေထိုင်ပါတယ်။နောက်ပြီးတော့သူစီကိုဘသူတွေကပဲလာပြီးအကူအညီတောင်းပါစေညင်းလွတ်တယ်ဆိုတာမရှိဘဲနဲ့တန်းနိုင်သမျှအကူအညီကိုကူညီပေးလေးရှိပါတယ်။တနေ့မှာပေါ့တထေးကြီးဦးစိတ်ကောင်းစီကိုလူရွယ်နှစ်ယောက်ရောက်လာခဲ့ပါတယ်။အဲ့ဒီလူရွယ်နှစ်ယောက်ရဲ့အမိတွေကတော့မောင်ကျိုးစားနဲ့မောင်ပျော်ပါလို့ခေါ်ကြပါတယ်အဲ့ဒီလူရဲ့နှစ်ယောက်စလုံးဟာတထေးကြီးဦးစိတ်ကောင်းလိုမျိုးတထေးကြီးဖြစ်ချင်လို့အကူအညီလာတောင်းလာတယ်လေတထေးကြီးဦးစိတ်ကောင်းလည်းလူရဲ့နှစ်ယောက်ရဲ့ကြီးမန်းချက်ကိုသဘောကျတဲ့အတွက်တထေးကြီးဖြစ်အောင်ကူညီပေးမယ်ဒါပေမဲ့ဇွဲလုံးလားဝရိယရှိရမယ်လို့အာမခံလိုက်ပါတယ်ပြီးတော့လူရဲ့နှစ်ယောက်စလုံးကိုတထေးကြီးရဲ့အိမ်မှာတလားလောက်နေစေပြီးတော့သူ့ရဲ့လုပ်ငန်းတွေကိုလေ့လာခိုင်းပါတယ်လူရဲ့နှစ်ယောက်စလုံးကလည်းတထေးကြီးဦးစိတ်ကောင်းရဲ့အစီအမံအတိုင်းမငြင်းမဲနဲ့လိုက်လုပ်ကြပါတယ်။တထေးကြီးရဲ့လုပ်ငန်းတွေကိုစစ်စစ်ဆက်ဆက်တည်တည်ချာချာလေးလာကြတာပေါ့။တထေးကြီးဦးစိတ်ကောင်းဟာတလားပြည့်တဲ့နေ့မှာတော့လူရွယ်နှစ်ယောက်စလုံးကိုသူ့စီခေါ်လိုက်ပါတယ်။ပြီးတဲ့အခါမှာတော့အတပြာထုပ်နှစ်ထုပ်ကိုယူပြီးတော့တယောက်တစ်ထုပ်စီပေးရလိုက်ပါတယ်။တထေးကြီးဦးစိတ်ကောင်းကကဲမင်းတို့နှစ်ယောက်အခုဆိုရင်ငါရဲ့လုပ်ငန်းတွေကိုနည်းနည်းသဘောပေါက်ပြီဖြစ်တယ်။ဒါပေမဲ့တထေးကြီးဖြစ်ဖို့ဆိုရင်ကိုပိုင်စ조사အားထုတ်မှုရှိရမယ်။သူတို့ဘာရဲ့အကူအညီအမိတဲဟဲကိုကြာရှည်ယူထားရင်လည်းအဆင်ပြေမှာမဟုတ်ဘူးလေ။အဒီကရှေ့ဆက်သွားလာလှူရှားရမယ့်ကိစ္စတွေမှာအခက်အခဲတွေတွေ့နေတယ်။ဒီတော့မင်းတို့နှစ်ယောက်ကိုဟောဒီအတပြာလုံးတစ်ထုပ်စီကိုပေးလိုက်မယ်။အတပြာလုံးနှစ်ထုပ်ကအတူတူပဲဖြစ်တယ်။ဘယ်အထုပ်မှပို့ပြီးဘယ်အထုပ်မှရော့တယ်ဆိုတာမရှိဘူး။အဲ့ဒီအတပြာထုပ်ကိုယူပြီးတင့်တော်တဲ့နေရာမှာစီးဝါရှာပွေလို့အတပြာတိုးပွားအောင်လုပ်ပါ။သုံးနှစ်ပြည့်ရင်တော့ငါစီကိုပြန်လာခဲ့ပါထို့တို့ပြောပြီးတော့မောင်ပျော်ပါနဲ့မောင်ကျိုးစားတို့နှစ်ယောက်ကိုအတပြာထုပ်တစ်ထုပ်စီပေးလိုက်ပါတော့တယ်မောင်ပျော်ပါနဲ့မောင်ကျိုးစားတို့လည်းတထေးကြီးဦးစိတ်ကောင်းပေးလိုက်တဲ့အတပြာထုပ်ကိုယူပြီးတော့မြစ်တာရွာကနေထွက်လာခဲ့ကြပါတယ်မြစ်တာရွာအပြင်ဘက်ကိုရောက်တော့သူတို့နှစ်ယောက်တိုင်ပင်ကြပါတယ်နှစ်ယောက်တူပူပေါင်းပြီးတော့ခရီးတစ်ခုတည်းတနေရာထဲမှာအတူတူစီးပွားရှာရင်ကိုစွမ်းကိုစားဆိုတာကိုရှာဖွေတွေ့ရှိမှာမဟုတ်ဘူးဒီအတွက်တယောက်တန်နေရစီသွားပြီးစီးပွားရှာမှာကိုစွမ်းကိုစားကိုအတုံးချပြီးတော့စီးပွားရှာလို့ဖြစ်မယ်လို့တိုင်ပင်ကြပြီးတော့တယောက်တလန်းစီသွားခဲ့ပါတယ်။မောင်ပျော်ပါဟာမြစ်တာရွာရဲ့အရှိဘက်လမ်းခွဲတိုင်းသွားလိုက်တာ။ရွာတရွာကိုရောက်သွားပါတယ်။အဲ့ဒီရွာထိပ်မှာပဲမောင်လုံးဆိုတဲ့လူရဲတယောက်နဲ့တွေ့ရှိပြီးတော့မိတ်ဆွေဖြစ်သွားပါတယ်။မောင်ပျော်ပါကဒီရွာမှာနေပြီးစီးပွားရှာဖို့လာတာဖြစ်တဲ့အကြောင်းမောင်လုံးကိုပြောဆိုရှင်းပြလိုက်တာပေါ့အဲ့ဒီကမှမောင်လုံးကကုံရောင်းကုံဝဲလုပ်ငန်းလုပ်ရင်မြတ်တဲ့အခါမြတ်ရှုံးတဲ့အခါရှုံးအရင်တိုက်တဲ့အခါတိုက်ဖြစ်မှာဒါကြောင့်ကုံရောင်းကုံဝဲလုပ်နေစီးပွားရှာရင်ကြားလိုက်မယ်အခုမောင်ပျော်ပါစီမှာပါလာတဲ့အတပြာထုံနဲ့ဆိုရင်တော့အမြန်ဆုံးစီးပွားဖြစ်နိုင်တဲ့ပညာအလုပ်ရှိတယ်အဲ့ဒါလုပ်ဖို့လက်ခံနိုင်မလားမောင်ပျော်ပါကိုမေးလိုက်ပါတယ်မောင်ပျော်ပါကလည်းစီးပွားရှာတဲ့နေရာမှာအမြန်ဆုံးစီးပွားဖြစ်ပြီးအတပြာထုံကိုတိုးပွားလာတာနဲ့အမြန်ဆုံးတထေးကြီးဦးစိတ်ကောင်းစီကိုပြန်နိုင်မယ်လို့တွေးတောစဉ်းစားပြီးတော့မောင်လုံးပြောတဲ့အကြံကိုလက်ခံဖို့ဆုံးဖြတ်လိုက်ပါတယ်။မောင်ပျော်ပါကကဲဒီကမောင်လုံးကိုအားကိုးပါလေဗျာ။ဟောဒီအတပြာတုပ်ကိုယူပြီးတော့အမြန်ဆုံးစီးပွားဖြစ်အောင်လုပ်ပေးပါတော့။ထို့သောဆိုကပါလာတဲ့အတပြာတုပ်ကိုမောင်လုံးစီအံ့နံလိုက်ပါတယ်။အမှန်ကတော့မောင်လုံးပြောတဲ့အမြန်ဆုံးစီးပွားဖြစ်တဲ့ပညာဆိုတာကတော့အလောင်းစားပြုလုပ်တဲ့ပညာပဲတဲ့။ဒါပေမဲ့လည်းအမြန်ဆုံးစီးပွားဖြစ်လို့လေမောင်ပျော်ပါအနေနဲ့ရှေ့ရေးကိုမစင်းစားတော့တဲ့အပြင်မောင်လုံးရဲ့အပြောဆိုပေါ်မှာယုံကြည်သွားတဲ့အတွက်အတပြာထုပ်ကိုအပ်ပြီးတော့အလောင်းစားလုပ်လို့စီးပွားရှာစီတော့တာပေါ့ဒါပေမဲ့လည်းအလောင်းစားလုပ်တယ်ဆိုတာကအနိုင်ကြီးပဲရှိတယ်မှာမဟုတ်တာလေနောက်ပြီးတော့အလောင်းစားလုပ်လို့အနိုင်ရလာတဲ့အခါမှာမောင်ပျော်ပါကနာမည်နဲ့လိုက်အောင်ကိုအပျော်ပါအတောက်စားတွေလုပ်နေတော့အတပြာထုပ်ကိုစုမိခြင်းမရှိဘူးလေအဲ့ဒီလိုနိုင်တဲ့ခါနိုင်ရှုံးတဲ့ခါရှုံးပြီးတော့အနိုင်ရရင်လဲသုံးဖြုံနဲ့ဆိုတော့ကြာလာတဲ့ခါမှာပါလာတဲ့အတပြာတော့ဟာ
kong dua ba li yo le. Mang pyo ba ha, pa la re ta pya do ga kong dua le pyin a pyo ba a taw sa lou khe de dan ni chaung na ma chan phit ba li yo le. Na ma chan phit pi yo, lu ba ma lu phit ni de mang pyo ba ha, mang long lo aim ma be taung tin ni ba do le. Taung ni pi de thi, si wa le ma phit, pa la re ta pya do le kong song. Lu ga le na ma chan phit pi do, lu ba ma lu phit ni da chaung, ta the ji u sai kaung ji pyan twa bu ha ma win ye do bu de le.ပေါင်းကျိုးစားကတော့မြစ်တာရွာရဲ့အနောက်ဘက်လမ်းခွဲတိုင်းသွားလိုက်တာရွာတရွာကိုရောက်သွားပါတယ်။ပေါင်းကျိုးစားဟာမြစ်တာရွာကနေထွက်လာပြီးကလေးကငါစီမှာပါလာတဲ့အတပြားတွေကိုမပြောက်ပြန့်အောင်ထိန်းသိမ်းရမယ်။ဘယ်ရာကိုမှလက်လွတ်စပယ်မပြုတ်မှုဘူး။အခြေအနေအကျိုးကြောင့်တည်အောင်အရင်ဦးဆုံးကြိရှုတုံ့တက်ပြီးတော့ဆောင်ခဲ့ရမယ်။သုံးနှစ်ပြည့်လို့အတပြားတွေကတိုးပွားမလာရင်နေပါ။မရော့ပေါင်းကျိုးစားမယ်လို့စဉ်းစားဆုံးဖြတ်ထားပါတယ်။ဒီလိုနဲ့မောင်ကျိုးသားတယောက်ရွာကိုရောက်လာတဲ့အခါမှာတော့ရွာရဲ့အခြေအနေကိုသိဖို့အရင်စူးစမ်းရမယ်လို့စဉ်းစားပြီးတော့ရွာထဲမှာရှိတဲ့အသက်အကြီးဆုံးအဖိုးအစီကိုစုံစမ်းပြီးသွားပါတယ်။အဖိုးအစီရောက်တဲ့အခါမှာတော့မောင်ကျိုးသားဟာအဖိုးကိုပါလာတဲ့ပစ္စည်းတချို့နဲ့ကတော့လိုက်ပါတယ်။ပြီးတဲ့အခါမှာမောင်ကျိုးသားကအဖိုးခမကျွန်တော်ကတော့ဟိုဘက်ရွာကမောင်ကျိုးသားလို့ခေါ်ပါတယ်။ကျွန်တော်အနေနဲ့ကြီးဝါချမ်းသာခြင်းလို့စီးဝါရှာရအောင်လာခဲ့တာဖြစ်ပါတယ်။ဒါကြောင့်အခုဒီရွာမှာစီးဝါရှာဖို့တင့်မတင့်ကိုလမ်းညွန်ပေးစီလိုပါတယ်။ထို့သောရိုးရိုးတေးတေးပြောဆိုလိုက်ပါတယ်။အဖိုးကမောင်ကျိုးသားရဲ့ပုံမှန်တရံအမူအရာကိုကြည့်ပြီးတော့ဒီကလေးဒီရွာမှာရိုးသားတဲ့သူတွေရှိတယ်လို့လိညာသူတွေလည်းရှိတယ်။ဒါပေမဲ့စီးဝါရှာဖို့ဆိုရင်တော့တတိအမြဲတမ်းထားလို့လူကောင်းတွေကိုရှာဖွေပြီးကုံရောင်းကုံဝဲလုပ်ပါ။ထို့သောလမ်းညွန်လိုက်ပါတယ်။မောင်ကျိုးသားလည်းအဖိုးရဲ့လမ်းညွန်ချက်ကိုလိုက်နာဆောင်ရွက်သွားမှာဖြစ်ကြောင်းအဖိုးရဲ့အိမ်မှာနေထိုင်ပြီးစီးဝါရှာဖို့အခွင့်ပေးပါလို့ပြောလိုက်ပါတယ်။မောင်ကျူးစားရဲ့ပြောကြချက်ကိုအဖိုးကလက်ခံတဲ့အတွက်မောင်ကျူးစားလည်းအဖိုးရဲ့နေအိမ်မှာနေထိုင်ခဲ့ပါတယ်။အဖိုးရဲ့နေအိမ်မှာနေထိုင်ပြီးမယ်အလကားမနေပဲအဖိုးကိုနဲ့တကွမိသားစုတွေရဲ့ဝေယဝဆတွေကိုဝိုင်းဝန်းကူညီပေးပါတယ်။တွေ့ရင်တိုင်းရင်တပွဲပြုမှုနေထိုင်ပြောဆိုပါတယ်။ပြီးတဲ့အခါမှာတော့တရွာလုံးမှာရှိတဲ့လူတိုင်းနဲ့ရင်းနှီးအောင်ပေါင်းသင်းပြီးတော့တာရင်းနာရေးကိစ္စတွေမှာဝိုင်းဝန်းကူညီလုပ်ကင်ပေးပါတယ်။ရွာသူရွာသားတွေရဲ့အခြေအနေကိုလည်းစုံစမ်းမေးမြန်းပြီးတော့လိုအပ်တဲ့ကုန်ပစ္စည်းတွေကိုဝယ်ယူရောင်းချပါတော့တယ်။အမြတ်အဆုံးကိုလည်းသိမ့်မထားဘဲနဲ့စေတနာအပြည့်နဲ့ကုန်ပစ္စည်းတွေကိုဝယ်ယူရောင်းချပါတယ်။ရရှိလာတဲ့အမြတ်အဆုံးတွေကတချို့ကိုချုံညံချွေတာတုံးဆဲပြီးတော့ကျန်တာကိုစုဆောင်ထားလိုက်ပါတယ်။ရွာသူရွာသားတွေနဲ့လည်းရင်းနှီးကြောင်းမြောင်နေတိုင်းတလို့အလူတန်းတွေမှာလည်းတင်းတင်းလျောက်ပတ်စွာလူတန်းပါတယ်အသက်ပြာမလူနိုင်ခဲ့ရင်လေကိုယ့်ရဲ့လှုပ်အားနဲ့ဝိုင်းဝန်းကူညီလောက်ကင်ပေးပါတယ်မောင်ကျိုးသားဟာတစ်ဖက်ကလည်းအယောင်းဝယ်လို့တလို့တစ်ဖက်ကလည်းရွာသူရွာသားတွေနဲ့ချစ်ချစ်ခင်ခင်နေထိုင်ပါတယ်အယောင်းဝယ်လုပ်ငန်းလုပ်လို့ရလာတဲ့အမြတ်ဆုံးကိုလည်းသုံးဆွဲတန်သုံးဆွဲလူတန်းတန်လူတန်းစုတန်တာစုအရင်အနည်းနဲ့လိုအပ်ရင်ပြန်ထည့်တန်ထည့်နေစနစ်တကျစီမံခန့်ခွဲပြီးတော့လောက်ကင်ပါတယ်အဲ့ဒီလိုနဲ့လောက်လာကင်လာလိုက်တာ၃နှစ်ပြည့်တဲ့အချိန်မှာတော့ပါလာတဲ့တပြားတို့ကမရော့သွားတဲ့ပြင်ပူရှံလို့တောင်လာခဲ့ပါတယ်တထေးကြီးဦးစိတ်ကောင်က၃နှစ်ပြည့်ရင်ပြန်လာခဲ့လို့အမှားစကားရှိထားတာကြောင့်၃နှစ်ပြည့်တဲ့အချိန်မှာမောင်ကျိုးသားဟာရွာမှာရှိတဲ့လှုပ်လက်ဆအယောင်းဝယ်လုပ်ငန်းတွေကိုစိတ်ချရတဲ့မိတ်ဆွေနဲ့လွှဲအပ်ထားခဲ့ပြီးတော့တထေးကြီးဦးစိတ်ကောင်စီကိုပြန်လာခဲ့ပါတယ်မောင်ကျိုးသားဟာတတိကြီးဦးစိတ်ကောင်းစီရောက်တဲ့အခါမှာတော့မူလအတပြားတို့ပြင်ပူရှံလာတဲ့အတပြားတို့ကိုပါတတိကြီးကိုအနံလိုက်ပါတယ်။ပြီးတဲ့အခါမှာတော့ရွာကိုရောက်ချိန်ကစလို့အခုချိန်ထိစီးဝါရှာခဲ့တဲ့အတွေ့အကြုံတွေကိုတတိကြီးကိုရှင်းလင်းပြပြလိုက်ပါတယ်။မောင်ကျိုးသားရဲ့ရှင်းလင်းပြကြတာကိုနားထောင်ပြီးရဲ့နောက်မှာတော့တတိကြီးဦးစိတ်ကောင်းကအဲ့ဒါပဲကွစီးဝါရှာတဲ့အခါမှာပထမဆုံးမိတ်ဆွေကောင်းကိုရှာဖွေရတယ်။ပြီးတဲ့အခါအယောင်းဝယ်ဖြစ်ထုံးမဲ့ကိုမျိုးစီကိုရွေးချယ်ပြီးတော့ရောင်းဝယ်ရတယ်။ရလာတဲ့အမျက်ဆုံးကိုလည်းမတုံဖြုံမဲနဲ့ချုံညံချွေတာပြီးစူဆောင်းတက်ရတယ်။အရင်နည်းလိုရင်လည်းထထည့်ပြီးတော့စီးပွားတိုးချဲ့ရတယ်။အဲ့ဒါတွေကမင်းအတွက်တထေးကြီးဖြစ်မဲ့သင်္ကန်းစာကောင်းတွေပဲ။ဒီတော့မင်းရဲ့အနေနဲ့အဲ့ဒီရွာမှာပဲနေထိုင်ပြီးတော့စီးပွားရေးကိုဆက်လက်လုပ်ကြပါ။တနည်းကြရင်ငါ့လိုတထေးကြီးတူဖြစ်လာလိမ့်မယ်။ထို့သောတထေးကြီးကအားပေးချီးကျူးစကားပြောကြလိုက်ပါတယ်။ပြီးတဲ့အခါမှာတော့တထေးကြီးဦးစိတ်ကောင်းဟာမူလပေးလိုက်တဲ့အတပြားတို့ရဲ့ပူရှံလာတဲ့အတပြားတို့ရဲ့ကိုမောင်ကျိုးစားစီပြန်လည်ပေးရပြီးတော့စုအဖြစ်ချီးမြှင့်လိုက်ပါတယ်
တတိတိဦးစေကောင်ကဆက်ပြီးတော့မောင်ပျော်ပါရဲ့တရင်တော့မကြားရဘူးကွ။အဲ့ဒီတော့မင်းအနေနဲ့ရွာကုန်မပြန်ခင်မှာမောင်ပျော်ပါကိုရှာဖွေပြီးတော့မင်းရဲ့အတွေ့အကြုံကိုမျှဝေပေးပါ။မိတ်ဆွေကောင်တယောက်အနေနဲ့မင်းနဲ့အတူတူပူးပေါင်းလက်တွဲပြီးစီးပွားရေးကိုကူညီဆောင်ရွက်ပေးပါလို့မှာကြားလိုက်ပြန်ပါတယ်။မောင်ကျိုးစားလည်းတတိတိဦးစေကောင်မှာကြားချက်အတိုင်းပါပဲ။မောင်ပျော်ပါရဲ့တရင်ကိုစုံစမ်းရှာဖွေခဲ့တာပေါ့။အဲ့ဒီမှာရွာတရွာကမောင်လုံးရဲ့နေမှာအတပြာကုန်ပြီးနာမကျန်းဖြစ်နေတဲ့မောင်ပျော်ပါကိုတွေ့တာနဲ့သူ့ရဲ့ရွာကိုပြန်ခေါ်လာပြီးတော့စေဝါကူတာပေးပါတယ်။မောင်ပျော်ပါတရားနေထိုင်ကောင်းပြီးကျန်းမာလာတဲ့အခါမှာတော့မောင်ကျိုးစားဟာသူ့နဲ့အတူတူရွာသူရွာသားတွေနဲ့ရင်းရင်းနှီးနှီးချစ်ချစ်ခင်ခင်နေထိုင်စေပါတယ်။နောက်ပြီးတော့မောင်ကျိုးစားရဲ့အယောင်းဝယ်လုပ်ငန်းတွေမှာလည်းဝင်ရောက်လုပ်ကင်စေပါတယ်။မောင်ပျော်ပါလည်းသင်ကန်းစာတွေရရှိခဲ့ပြီးတော့မောင်ကျိုးစားနဲ့အတူတူကျိုးကျိုးစားစားနဲ့အယောင်းဝယ်လုပ်ငန်းကိုလောက်ကင်လိုက်တဲ့အခါမှာတော့နောက်ဆုံးမှာတထေးကြီးဥပြော့ပါနဲ့တထေးကြီးဥကျိုးသားရေလိုဖြစ်လာခဲ့ပါတော့တယ်။သူတို့ဟာမြစ်တာရွာကတထေးကြီးဥစိတ်ကောင်ရဲ့လက်တွေ့တင်ကန်းစာတင် जा ပေးပုံကိုတော့အမြဲတမ်းမမေ့အောင်မှတ်သားနာယူသလိုတထေးကြီးဥစိတ်ကောင်ကိုလည်းအမြဲတမ်းလေးစားကြည်ညိုနေပါလေတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဗဟုသုတတစ်စုံတရာရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပါပြည့်တက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့နှံပြီးစုံငတ်ဘာကြောင့်ငယ်ရတယ်ဟိုးရှိရှိတုန်းကပေါ့တောကြီးတတော်မှာရှင်သေးကြီးတကောင်ရှိပါတယ်သူဟာဂုံးပေါ်မှာနေတဲ့တောတရိษံတွေသာမကဒီပေါ်မှာပြန်ဝဲနိုင်တဲ့ငတ်တွေကိုပါအုပ်ချုပ်ပြီးတော့တောပရင်ဖြစ်နေပါတယ်တနေ့မှာတော့ရှင်သေးကြီးဟာပင်လယ်ကမ်းစက်တစ်ခုမှာရေချိုးနေပါတယ်အဲ့ဒီအချိန်မှာနဂါးမင်းနဲ့တွေ့ကြပါလေရောတယ်။နဂါးဆိုတဲ့တရဝါကတော့ရေထဲမှာရှိတဲ့ရေတရဝါတွေအားလုံးရဲ့ဘယင်ပဲဖြစ်ပါတယ်။နဂါးကရှင်သေးကိုတွေ့တော့ဒေါသဖြစ်သွားပါတယ်။ဘလို့လဲရှင်သေးမင်းခမ ्या ကိုယ့်နေမျိုးကိုကြက်မစားဘဲနဲ့ဘာဖြစ်လို့ကျုပ်ရဲ့ပိုင်နဲ့တဲကိုကျူးကျော်လာရတာလဲ။ရေထဲမှာကျုပ်ကဘယင်ဆိုတာခမ ्या မသိဘူးလား။ထို့သောချိန်မောင်းလှလိုက်ပါတယ်။ဒီတော့ရှင်သေးမင်းကမင်းရမင်းဘယင်မကလို့ဘာပဲဖြစ်ဖြစ်ငါရဲ့တောဆက်မှာရှိတဲ့ရေထဲမှာရေဆင်းချိုးတာဘာဖြစ်တယ်လဲသူတို့ပြောလိုက်ပါတယ်ကျုပ်ရဲ့နေမျိုးကိုကျုပ်ခွင့်ပြုချက်မရပဲကျူးကျော်တဲ့ခမည်းကိုကျုပ်ပိုင်သွားပြီခမည်းနေမျိုးကကုန်းပေါ်မှာရှိရဲ့ရေနဲ့မဆိုင်ဘူးသူတို့ဆိုကသူတို့နှစ်ယောက်ညင်းညခုံကြပါလေရောတယ်နောက်ဆုံးကြတော့တယောက်နဲ့တယောက်စွမ်းရည်ချင်းပြန်ကြမယ်ပေါ့လေစွမ်းရည်ပြန်ပွဲမှာအနံ့ရတဲ့သူကရှုံးသူကိုစားကြည့်ဆိုပြီးသဘောတူလဲကြပါတယ်ပထမဦးစွာစွမ်းရည်ပြခွင့်ရတာကရှင်သေမေမေပေါ့ရှင်သေမေဟာအကျယ်လောင်ဆုံးအာမန်ပြင်းနဲ့ဟိဟောက်ပြလိုက်ပါပဲအဲ့ဒီရှင်သေဟောက်တန်ကိုကြားရတယ်အနီနာတစ်ဝိုက်ကသောတရိษံတို့ချို့ဟာနှအုံကွဲပြီးလဲကျတေဆုံးသွားကြတာပေါ့ဒုတိယအနေနဲ့နဂါရဲ့စွမ်းရည်ပြဖို့အချိန်ကြတော့နဂါကမျက်ဆောင်တစ်ချက်ထိုးလိုက်ပါလေရောသူမျက်ဆောင်ထိုးတဲ့ဘက်မှာရှိသည်မြတ်တရားတွေအားလုံးလဲမီးလောင်ကျွမ်းပြီးတော့ပြာဖြစ်သွားကြပါလေရောတဲ့ကဲခမည်းနဲ့ကျုပ်ဘသူပို့ပြီးတော့အစွမ်းသာတယ်လေပြောစမ်းပါအောင်စစောကခမည်းဟင်းဟောက်တုံးကကျုပ်ဘာမှမဖြစ်ခဲ့ဘူးမဟုတ်လားတကယ်လို့ကျုပ်မျက်စောင်းထိုးတာကိုခံလိုက်ရရင်ခမည်းလည်းအခုလောက်ဆိုရင်ပြာဖြစ်သွားပြီခမည်းကဗစက်ဖြဲပြီးအော်မသာတေချာရတာကျုပ်ကတော့မျက်စောင်းလေးတစ်ချက်ကြည့်ုံနဲ့ပြာဖြစ်သွားကြတယ်ဘသူကပို့ပြီးတော့စွမ်းရည်သာတယ်ဆိုတာပြောဦးလေသူတို့အောင်နိုင်သူရဲ့အမူအရာနဲ့မေးလိုက်ပါတယ်ခမည်းကတာပါတယ်ကျုပ်ရှုံးသွားပါပြီသူတို့ဆိုကရှင်နေကြီးကဝင်ခံလိုက်ပါတယ်။ကောင်းပြီ။ဒါဖြစ်ရင်ခမည်းကိုကြုတ်စားတော့မယ်။မစားခင်ခမည်းပြောစရာရှိသေးလား။နောက်ဆုံးခွင့်ပြုချက်အနေနဲ့ခွင့်ပေးမယ်လို့နဂါးကပြောတော့ရှင်သေးကြီးကကျုပ်ကိုအချိန်နည်းနည်းလောက်ပေးပါ။ကျုပ်ရဲ့မိသားစုကိုတွားတွေ့ပြီးနှုတ်ဆက်ချင်ပါတယ်လို့ပြောပါတယ်။ကောင်းပြီလေ။ခမည်းကို9ရက်အချိန်ပေးမယ်။9ရက်ပြည့်တဲ့နေ့ကျရင်ခမည်းဒီနေရာကိုပြန်လာပြီးတော့အစားခံရမယ်။ကဲသွားနိုင်ပြီ။နဂါးမင်းကအဲ့ဒီလိုပြောပြီးတော့ရေနဲ့တဲကိုငုံဆင်းသွားပါလေရောတယ်။ချင်တယ်မင်းကြီးကသူ့ရဲ့ကူရှိရာကိုပြန်လာပါတယ်ခါတိုင်းလိုမြူးမြူးကြွကြွမာမာနာတွေလည်းမရှိတော့ဘူးဝမ်းနဲ့ကြေကွဲစွာနဲ့မှိုင်ထွေချလာတာပေါ့ဒါကိုရုံကလေးတစ်ကောင်ကတတိပြူလိုက်မိပါတယ်ချင်တယ်မင်းချင်တယ်မင်းကိုကြည့်ရတာအတော့ကိုဝမ်းနဲ့ကြေကွဲနေတယ်လို့ပဲခါတိုင်းနဲ့မတူထူးခြားနေတယ်အဲ့ဒါဘာများဖြစ်လို့ပါလဲခင်ဗျာရုံကလေးကမေးလိုက်ပါတယ်ဒါနဲ့ချင်တယ်မင်းကသူ့ရဲ့နဂါးစွမ်းရည်ပြိုင်ပွဲမှာသူရှုံးခဲ့ရလို့ခုနှစ်ရက်မြောက်ရင်နဂါးရဲ့အစာခံရတော့မှဖြစ်တဲ့အကြောင်းရှင်းပြလိုက်တော့တာပေါ့ချင်တယ်မင်းရဲ့အမူအရာ
အကြီးကျယ်စိတ်ပြတ်အာရုံနေပါတယ်ဒါနဲ့ပဲရှင်ပညာရှိကအိုးအရှင်ချင်းသိမင်းဒီကိစ္စအတွက်ဘာမှစိတ်မလျှော့ပါနဲ့ကျွန်တော်အတတ်နိုင်ဆုံးကြံစည်စဉ်းစားပြီးတော့အကူအညီပေးပါမယ်စိတ်ရေးတက်တာနေတော့မူပါလို့နှစ်သိပ်စကားပြောလိုက်ပြီးတော့ရှင်ကလေးဟာသူ့ရဲ့မိတ်ဆွေလမ်းပြငှက်နဲ့တွေ့ဖို့ထွက်သွားပါလေရောတဲ့လမ်းပြငှက်နဲ့တွေ့ရောရှင်ကလေးကပြောပါတယ်အိုးအချင်းလမ်းပြငှက်ခမားကချင်းသိမင်းရဲ့လုပ်ငန်းကိစ္စတွေအတွက်ကြည်ကြည်ပြပြဝေးဝေးလန်လန်သွားနိုင်သူဖြစ်ပါတယ်ဒါကြောင့်ကျွန်ုပ်သိလိုတာတစ်ခုရှိလို့မေးမြန်းပါရစေမိဘမိဘရုံပညာရှိရဲ့ကျွန်တော်သိသမျှပြောပြပါမယ်လို့လမ်းပြငှက်ကပြောပါတယ်ဒါဖြင့်နဂါးတွေကိုခြေသေးနဲ့ကုတ်ဖမ်းပြီးတော့အုံနောက်ဖောက်စားတတ်တဲ့ဂလုံငှက်ကိုတွေ့ဘူးပါသလားဂလုံတွေပမာနေကြပါသလဲချင်းသိမင်းတို့အကူအညီတောင်းမလို့ပါထို့သောရုံကလေးကမေးလိုက်တာပေါ့ဂလုံငှက်နဲ့ပတ်သက်လို့ကျွန်တော်ကြားဘူးတာပဲရှိပါတယ်နတ်ငှက်အမျိုးအစားဖြစ်တဲ့အတွက်ကျွန်တော်တို့လိုတောကျုံအောင်ကြမှာမနေပါဘူးဒါပေမဲ့ချင်းသိမင်းကြီးရဲ့ကိစ္စဆိုတော့ကျွန်တော်လဲရှာပေးပါမယ်ရှာဖို့ကိုလဲပါမလားအချင်းလမ်းပြငှက်ရင်အင်မတန်ခက်ခဲတဲ့ကိစ္စပါတကယ်လို့သာဂလုံငှက်နဲ့တွေ့ရင်ချင်းသိမင်းရဲ့အပေါ်မှာတစ္ဆာရှိသူဖြစ်တဲ့အတွက်သူငင်းဆန်မှာမဟုတ်ပါဘူးခက်တာကဂလုံငှက်နဲ့တွေ့ဖို့မျောလင်းချက်မရှိနိုင်ပါဘူးလမ်းပြငှက်ရဲ့စကားကိုကြားတော့ရုံပညာရှိကရုတ်တရက်စဉ်းစားလိုက်ပါတယ်ကောင်းပြီလေဒါဆိုရင်ဂလုံငှက်နဲ့တူတဲ့အစားထိုးဖို့ငှက်တကောင်ကိုရှာမှဖြစ်မယ်လို့ရုံကလေးကပြောပြီးတော့ဆက်ပြောပါတယ်အချင်းလမ်းပြကဒီနေ့ကစပြီးရွတ်တက်လို့ခုနှစ်ရက်မြောက်နေကြရင်ကျွန်တို့တို့တောတရိတ်ဆန်တွေနဲ့ငှက်တွေအားလုံးပင်လယ်ကမ်းခြေမှာဆူယုံကြဖို့ကျေးဇူးပြုပြီးနှိုးဆော်ပေးပါထို့သူဆိုလိုက်တော့လမ်းပြငှက်ကကောင်းပါပြီဆိုပြီးတောတောင်တွေမှာရှိရှိသမျှတရိတ်ဆန်တွေငှက်တွေအားလုံးကိုလိုက်ပြီးတော့နှိုးဆော်ဖို့ထွက်သွားပါလေရောတယ်ဒီလိုနဲ့တတ်မှတ်ထားတဲ့နေ့ကိုရောက်တော့ပင်လယ်ကမ်းစမှာရောက်ရှိလာကြတဲ့ငှက်တွေနဲ့တရိတ်ဆန်တွေကိုတန်းစီထားပြီးတော့ဂျုံကလေးကတကောင်ချင်းလိုက်ပြီးစစ်ဆေးပါတယ်ပြီးတော့ကျုပ်ငှက်အကြီးစားတကောင်ကိုတွေ့ကျင်တယ်အင်မတန်ကြီးမားတဲ့ငှက်ဖြစ်ရမယ်လို့ဂျုံကလေးကပြောတော့လင်းယုံငှက်ကရှေ့ကိုတလန်းတိုးပြီးရက်လိုက်ပါတယ်ငှက်ကြီးဝင်ဖို့ကလည်းရှေ့တလန်းတိုးလာပါတယ်လရငှက်ကလည်းရှေ့ကိုတလန်းတက်ပြီးရက်ပါတယ်ဒါပေမဲ့ဂျုံကလေးကလက်မခံသေးဘူးဓာတ်ထက်ပူကြီးမှဖြစ်ရမယ်လို့ပြောပြန်ပါတယ်နောက်ဆုံးမှာတော့ဆန်းဆန်းပြပြငှက်တကောင်ကရှည်ဆုံးကိုထွက်ပြီးရက်ပြလိုက်ပါရော်တယ်အဲ့ဒီငှက်ကြီးဟာတုတ်တုတ်ခန့်ခန့်နဲ့အင်မတန်ခွန်အားရှိတဲ့ငှက်ကြီးပါပဲသူ့ရဲ့ကိုယ်လုံးဟာစင်လောက်နီနီကြီးပါပါတယ်ဟာကျုပ်တရိစံတွေငှက်တွေအားလုံးကိုမြင်မှုတွေ့ဘူးရဲ့လို့ထင်နေတာအခုကျုပ်ထင်တာမှားသွားပြီဒီလိုငှက်ကိုတခါမှမမြင်ဘူးသူဘသူလဲဘာငှက်လဲရုံကလေးကတန်တော်မေးလိုက်ပါတယ်သူကရောင်စုံငှက်ကြီးပါလမ်းပြငှက်ကဝင့်ကြွားစွာဖြေးလိုက်ပါတယ်ပြီးတော့လမ်းပြငှက်ကဆက်ပြီးပြောပါသေးတယ်ကျွန်တော်တို့ဒီတောတောင်ထဲမှာနှက်ဆက်တာမရှိဘူးဒါမှဒီလိုရောင်စုံငှက်ကြီးမျိုးကိုစုစုပေါင်းနှစ်ခါပဲမြင်မှုပါတယ်သူကသိတ်ကိုရှက်တက်လို့အပြင်းမထွက်ဘူးအပေါင်းအသင်းလည်းမထားတတ်ဘူးတကောင်ထဲပဲနေလေရှိရဲ့ဒါပေမဲ့သူကချင်းတင်မင်းရဲ့ပေါ်မှာတစ္ဆာရှိသူဖြစ်တဲ့အတွက်ထွက်ပေါ်လာခဲ့တာပါခင်ဗျားတို့သူ့ကိုရအောင်ရှာပြီးခေါ်လာနိုင်တာသိတ်ကောင်းတာပဲရုံကလေးကချီးကျူးလိုက်ပါတယ်ရုံကလေးကချီးကျူးတော့ကြံတဲ့တရိတ်ဆန်တွေနဲ့ငှက်တွေအားလုံးကလည်းတညိတညွတ်တယ်သိတ်ကိုကောင်းတာပဲအင်မတန်တော်တာပဲလို့ဝိုင်းပြောကြပါတယ်ဒါနဲ့အဲ့ဒီချိန်ကစပြီးလမ်းပြငှက်ကိုအမြည်ပြောင်းပြီးတော့အခုချိန်ထိငှက်တော်လို့ခေါ်ဝေါ်ခဲ့ကြပါတယ်ဒါနဲ့ပဲရုပ်ပညာရှိကရောင်စုံငှက်ကြီးကိုတစ်တော့ဦးထဲမှာနေရာချထားလိုက်ပါတယ်ရောင်စုံငှက်ကြီးရဲ့အတောင်တစ်ဖက်တစ်ချက်ကိုတစ်ပင်နေပေါ်မှာဖြန့်တင်ထားပါတယ်ပြီးတော့နှုတ်သီးကိုလည်းတစ်ပင်ကြီးတစ်ပင်ရဲ့ကွာစုံမှာတင်ထားလိုက်ပါတယ်ပြီးတော့နဂါးရောက်လာရင်ဘာလုပ်ရမလဲဆိုတာတင်ပြပေးထားတယ်လေမကြမီတော့တိတ်ပါပဲနဂါးမင်းရောက်ဖို့ချိန်ကြာလာပါလေရောတယ်ရုံပညာရှိဟာခြေတင်မင်းရှိရာကိုသွားပြီးအကြောင်းကြားလိုက်ပါတယ်ခြေတင်မင်းကလည်းသူရှိရာနေရာကိုဖော်ပြတဲ့အနေနဲ့တစ်ချက်ဟင်းလိုက်ပါတယ်နဂါးမင်းကခြေသေးရဲ့အချက်ပေးတန်ကြတော့ရေရောက်ကနေဝါကနေပေါ်လာပြီးတော့ဟာဟာတောပရင်ကိုစားဖို့အချိန်ကြာလာပြီအဲ့ဒီချိန်ပါပဲငှက်ကြီးရောင်စုံဟာကြီးမားလာတဲ့အတောင်ကြီးနှစ်ဖက်ကိုအဟုန်ပြင်းစွာခတ်လိုက်ပါတယ်တောထဲတောင်ထဲမှာမင်းမုန်နှမ်းကြသလိုပဲတစ်ပင်တွေအားလုံးဟာရင်းတိုးလှုပ်ရှားသွားပါလေရောတယ်ရောင်စုံငှက်ကြီးဟာနှုတ်သီးကြီးနဲ့တစ်ပင်ကွားစုံကြီးကိုတထောက်ထောက်ခောက်တန်ဟာတတော်လုံးမြည်ဟီးသွားပြန်တယ်ဒါကိုမြင်လဲကြားလဲရတဲ့နဂါးမင်းကတန်တော်နဲ့ဒါကဘာဖြစ်တာလဲလို့လှုပ်ခနဲမေးလိုက်တာပေါ့အဲ့ဒါဂလုံငှက်ကြီးပါလို့
ချုပ်ပညာရှိကပြောပြပါတယ်။ဘာ?ကလုံဟုတ်လား?နဂါမေကအထစ်တလန့်ပြန်ပေးပါတယ်။တိတ်ကိုဟုတ်တာပေါ့ဗျာ။ဒီနေ့ဒီရက်မှာရှင်သင်မင်းကိုစားဖို့ခမားရေထဲကတက်လာမယ်ဆိုတာကြားလို့ခမားကိုစားဖို့အတွက်အာယုံမတက်မီကလေးကသူရောက်နေတာဗျာ။စောင့်ရတာညောင်းလို့အတောင်တွေအညောင်းဆန်ပြီးတော့စားရငံနေလို့နှုတ်တပြေပြေလှုပ်နေတာလေ။ချုပ်ပညာရှိလေးကအဲ့လိုပြောလိုက်ရော။နဂါမေကအဲ့ဒီချိန်ကစားပြီးတော့ရေထဲကိုတခါတည်းထိုးစင်းပြီးငုတ်သွားလိုက်တာ။ဘယ်တော့မှပြန်ပေါ်မလာတော့ဘူးလေ။ဒီတော့မှပဲရှင်သင်မင်းကတော်ရဲကထွက်လာပြီးတော့ငှက်ရောင်စုံကြီးကိုပြောလိုက်ပါတယ်။ယေຊုတင်လိုက်တာကွာ။မင်းငါအသက်ကိုကယ်ခဲ့တာပဲ။ရှင်သင်မင်းကလိုက်လိုက်လဲလဲပြောတန်ကိုကြားတော့ငှက်တွေနဲ့တောတရိတ်ဆန်တွေအားလုံးဟာဝမ်းသာအားရဖြစ်သွားကြပါတယ်။သူတို့မြန်လို့တယ်။ရှင်သင်မင်းရဲ့အသက်ကိုကယ်လဲရတဲ့အတွက်ကြီးကျူးဂုံပြူရဲ့အနေနဲ့ရောင်စုံငှက်ကြီးကိုတကောင်ပြီးတကောင်ဝိုင်းပြီးဖန်နှန်းကြပါလေရော်တယ်။ငါကောကမှရက်တက်တဲ့ငှက်ရောင်စုံကြီးဟာတရိတ်ဆန်တကောင်ငါတကောင်နမ်းပြီးတိုင်းနမ်းပြီးတိုင်းကြုံကြုံပြီးတည်တည်သွားလို့နောက်ဆုံးကြတော့စာကလေးတကောင်ထပ်တော်မှာတီးသွားပါလေရော်တယ်။အဲ့ဒီချိန်ကစာပြီးတော့အဲ့ဒီငါကလေးဟာရောင်စုံငှက်ကြီးဆိုတဲ့နာမည်ပျောက်ပြီးဝိုင်းပြီးနမ်းရှုံခံရလို့နမ်းပြီးရှုပ်လို့ခေါ်ကြပါတယ်။ကြာလာတဲ့အခါမှာအခေါ်ဝေါ်တွေပြောင်းပြီးနမ်းပြီးစုပ်ဖြစ်သွားပါတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဝမိုးတွေပြပြောင်းကြမယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။